မလေးရှားနိုင်ငံကွာလာလမ်ပူမြို့မှာဒီဇင်ဘာလရက်ကပြုလုပ်ခဲ့တဲ့ရခိုင်ပြည်နယ်အရေးဆန္ဒပြပွဲမှာမလေးရှားဝန်ကြီးချုပ်နာဂေရာဇက်ကိုတိုင်ပါဝင်ဆန္ဒပြတာဟာအာဆီယံပြည်ညင်ကိုမျက်ကွယ်ပြုရရောက်တယ်လို့အာဆီယံအတိုင်အဝန်ရဲ့ရှေ့ဆောင်ရွက်ချက်တွေအတွက်စိန်ခေါ်မှုတွေဖြစ်စေတယ်လို့နိုင်ငံတော်သမ္မတရုံပြောရေးဆိုခွင့်ရှိသူဦးစောထေကတုံ့ပြန်ပြောကြားလိုက်ပါတယ်။အာဆီယံနိုင်ငံတွေအချင်းချင်းကြားမတူညီတဲ့ယဉ်ကျေးမှုနဲ့နိုင်ငံရေးစနစ်မတူကွဲပြားမှုတွေကနေတဆင့်ဖြစ်ပေါ်လာတဲ့အာဆီယံပြည်ညင်ဟာအာဆီယံအတိုင်အဝန်ကိုထူထောင်မှဖြစ်တာကြောင့်ရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးမလေးရှားဝန်ကြီးချုပ်နာဂျစ်ရာဇက်ကိုဆွဆွဲပြောဆိုမှုတွေဟာအာဆီယံပေါင်းစည်းရေးအတွက်စိုးရိမ်စရာဖြစ်လာတယ်လို့နိုင်ငံတော်သမ္မတရုံပြောရေးဆိုခွင့်ရှိသူဦးစောထေကပြောပါတယ်။အာဆီယံဖွဲ့စည်းပြီးစဉ်ကလေးအတိုင်းအာဆီယံရဲ့မူရင်းရှိတယ်။နောက်ပိုင်းမှာကျွန်တော်အာဆီယံချာတာဆိုတာဖြစ်လာတယ်။ဒီအားပါလဲဆိုအာဆီယံထဲမှာကျွန်တော်တို့ကယဉ်ကျေးမှုမတူဘူး၊ဘာသာမတူဘူး၊လူမျိုးမတူဘူး။နောက်နိုင်ငံရေးစနစ်တွေမတူဘူး၊ပုံမျိုးတုတ်တက်မှုတွေမတူဘူး။ဒီလိုမျိုးမတူညီတဲ့နိုင်ငံတွေပေါင်းစည်းထားတဲ့အခါကကျွန်တော်တို့အာဆီယံပြည်ညင်ဖြစ်တယ်။အာဆီယံမနေမြန်ရမတူကွဲပြားတဲ့နိုင်ငံတွေစုစည်းပြီးတော့ကျွန်တော်တို့ကအာဆီယံအတိုင်းအတာထူထောင်ရေးကိုညှော်မှန်းပြီးဆောင်ရွက်နေတာဖြစ်တယ်။ဒါကြောင့်လဲဆိုတော့အဝယ်နိုင်ငံတဲ့နိုင်ငံကအာဆီယံချာတာကိုပလိုက်နာဘူးဒီလိုမျိုးဖြစ်လာတယ်။နောက်အာဆီယံရဲ့ပူပါတော့ကတနိုင်ငံရဲ့ပြည်တွင်းရေးကျွန်တော်တို့ဝင်ရောက်မဆွတ်ဖက်ရေးအခြေခံပြီးတော့ပေါင်းစည်းတာဖြစ်တယ်။ဒီပေါင်းစည်းမှုကိုထိန်းသိမ်းခဲ့တာဖြစ်တယ်။အခုလိုမလေးရှားကဒီအာဆီယံမူဝါဒနဲ့စဉ်းစားစည်းကမ်းတွေကိုကျွန်တော်တို့ဘေးမဆိုင်ပဲနဲ့ဒီလိုလက်လွတ်စပယ်ပြည်မူလာပြီဆိုရင်ကျွန်တော်တို့ရှေ့ဆက်အာဆီယံဖွဲ့ဘယ်လိုသွားမလဲဆိုတာကျွန်တော်ကတော်တော်ကြီးကိုစိုးရင်စရာကောင်းတယ်နေတာဖြစ်လာတယ်။အဲ့လိုအဖွဲ့ဝင်နိုင်ငံတနိုင်ငံကအာဆီယံစီးရီးစီးကန်းလေးပြည်ညင်းလေးကိုမလိုက်နာတော့ဘူးချိုးပေါက်လာပြီဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ကြမလဲ။အဲ့တော့ဒီဟာကိုဒီလိုမျိုးဘာမှမလုပ်ဘဲနဲ့မသိချင်အောင်ဆောင်နေတယ်ဆိုတော့ကျွန်တော်တို့အာဆီယံဖွဲ့ကြီးရဲ့ပြည်ညင်းဘာအဓိပ္ပာယ်ရှိနေလို့။ဒါကအာဆီယံနိုင်ငံတွေအတွက်အရေးတကြီးပေါ့။ကြီးမားတဲ့စင်ကုန်ဖြစ်လာတဲ့သွန်းကြီးကောင်းတဲ့အနေအထားကိုရောက်လာလက်ရှိအစိုးရအဖွဲ့အနေနဲ့ရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးနိုင်ငံတကာစံချိန်စံညွှန်းနဲ့အညီစုံစမ်းစစ်ဆေးရေးကော်မတီဖွဲ့စည်းခြင်းနဲ့ကုလသမဂ္ဂအထွေထွေတွင်ရေးမှူးချုပ်ဟောင်းနိုင်ငံရေးနိုဘယ်ဆုရှင်ကိုဖီအာနန်ဦးဆောင်နဲ့ရခိုင်ပြည်နယ်အကြံပေးကော်မရှင်ကိုဖွဲ့စည်းဆောင်ရွက်နေတဲ့အချိန်မှာအခုလိုစုံစမ်းစစ်ဆေးရေးကော်မရှင်နဲ့အကြံပေးကော်မရှင်တွေရဲ့အစီရင်ခံစာတွေထွက်ပေါ်လာမှုမရှိသေးတဲ့အခုလိုအချိန်မှာဆွဆွဲပြစ်တင်ဝေဖန်မှုတွေမလုပ်သင့်ဘူးလို့ဦးစော်ဒီကသူ့ရဲ့အမြင်ကိုတုံ့သက်ပြပါဗျာ။ဒီလက်ရှိအစိုးရကခုနကျွန်တော်တက်တာတင်ပြတဲ့အတိုင်းကျွန်တော်ဒီတဲ့ဥပဒေနိုင်ငံစံနှုန်းနေနေတောင်းရက်တောင်းရက်နေတယ်အချိန်တည်းမှာပဲကျွန်တော်တို့ရခိုင်ပြည်နယ်လွတ်တော်ကလည်းဒါနဲ့ပတ်သက်တဲ့စုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့စည်းတောင်းရက်ခဲ့ပြီးရှိတယ်။တော့အခုလိုဆိုစုံစမ်းမှုတွေဖြစ်ပေါ်လာတဲ့အတွက်ဒီအစိုးရအနေနဲ့မကြသေးခင်ကပဲဒုတိယသမ္မတဦးစီးတဲ့နိုင်ငံတော်အဆင့်စုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့စည်းခဲ့ပြီးဖြစ်တယ်။နောက်ဟိုဒီဘက်မှာလည်းကိုဗီယာနန်ဦးဆောင်တဲ့ကော်မရှင်ကရခိုင်ပြည်နယ်မှာတော့တော်ရောက်ခဲ့ပြီဖြစ်တယ်။ဒါရီရဲ့ကျွန်တော်တို့သုံးသက်ချက်တွေတွေ့ရှိချက်တွေကိုကျွန်တော်တို့ကလေ့လာဆောင်ကြည့်ပြီးမှပြစ်တင်ဝေဖန်တာတွေပြုလုပ်တင်တယ်လို့ကျွန်တော်တို့ကယူဆတယ်မလေးရှားဝန်ကြီးချုပ်အနေနဲ့ရခိုင်ပြည်နယ်မောင်တော့ခရိုင်အတွင်းရဲကင်းတွေအကြမ်းဖက်တိုက်ခိုက်ခံရမှုနဲ့ရဲတပ်သားတွေတိုက်ခိုက်ခံရမှုတွေကိုလစ်လူရှူပြီးပြောကြားမှုတွေဟာမြန်မာပြည်မှာဘာသာရေးအဆုံးရောက်တွေပုံမများပြားလာအောင်တွန်းအားပေးတယ်လို့ဖြစ်နေတာကြောင့်စိုးရိမ်စရာဖြစ်တယ်လို့ဦးစောထေကပြောပါတယ်။ဒါမောင်တော့ဖြစ်စဉ်ကိုကျွန်တော်တို့ဒီဘက်ကကြမ်းတဲ့တိုင်းပြည်ရာပြည်နယ်တွေကိုမကူးဆက်အောင်အထူးသတိထားပြီးဆောင်ရွက်နေရတဲ့အနေအထားမှာရှိပါတယ်။ဒီသုံးစုံစမ်းစစ်ဆေးပေါ်ထုတ်နေတဲ့တစ်ချိန်တည်းမှာပဲကြမ်းတဲ့နေရာတွေမှာဒီပြည်ပခမီးဆိုလိုတာကကျွန်တော်လူမျိုးရေးရဖြစ်စေဘာသာရေးရဖြစ်စေအဲ့လိုမျိုးမိဘွားတွေမဖြစ်အောင်တော်တော်လေးကိုကျွန်တော်တို့ကထိန်းကြောင်းပြီးဆောင်ရွက်နေရတာဖြစ်တယ်။ဒီနေသားမှာအခုလိုမျိုးမိအောင်ရလေးပြည့်ကြောလာတယ်သွေးထုံးလုံးတော်တာတွေလောက်လာတဲ့ခါကမြန်မာနိုင်ငံတနိုင်ငံတည်းတွင်မဟုတ်ဘူး။ဟိုကျွန်တော်တို့အာဆီယံဒေသအတွင်းမှာဟောနောက်ကျန်တဲ့ကမ္ဘာနိုင်ငံအနှံ့ပြားမှာဘောအစွန်းရောက်လို့စိတ်ပို့ပြီးတော့ကြီးမားပြင်းထန်လာအောင်ကျွန်တော်လုံးဆုံးပြရရောက်နေတယ်လို့ကျွန်တော်တို့ကတောက်ပြနေပါတယ်ဟုတ်ကောလလန်ပူမျိုးကဆန္ဒပြပွဲကိုဝင်ကြီးချုပ်နာဂျစ်ရာဇက်ရဲ့အာဏာရမလေးအမျိုးသားသွေးစည်းညီညွတ်ရေးအဖွဲ့ UMNO နဲ့ပန်မလေးဇီယန်အစ္စလာမစ်ပါတီတို့ကဥဆောင်ကျင်းပတာဖြစ်ပြီးထောင်ချီတဲ့မလေးရှားနိုင်ငံသားတွေဆန္ဒပြခဲ့ကြတာပါမြန်မာနိုင်ငံရခိုင်ပြည်နယ်မှာလူနည်းစုမွတ်စလင်တွေကိုလူမျိုးတုပ်တုပ်တင်ရှင်းလင်းရေးလုပ်နေတယ်လို့မလေးရှားနိုင်ငံဝင်ကြီးချုပ်နာဂျစ်ရာဇက်ကဆွဆဲပြောဆိုခဲ့တာဖြစ်ပါတယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကတော့သူ့ရဲ့စင်ကာပူခီးစဉ်အတွင်း Channel New Asia ရုပ်သံနဲ့မေးမြန်းခဲ့မှာရခိုင်အရေးမှာရဲစခန်းတွေကိုဝင်ရောက်စီးနင်းခဲ့တဲ့လက်နက်ကိုင်မှုစလင်တွေရဲ့အကြမ်းဖက်တိုက်ခိုက်မှုတွေကိုစစ်တပ်ကပြန်လည်ရှင်းလင်းနေရတယ်ဆိုတာကိုမမေ့ကြဘူးနဲ့အခြေအနေတွေကိုအစိုးရကပဲအလေးပေးပြောနေမယ်ဆိုရင်အကျိုးရှိနိုင်မှာမဟုတ်ဘူးလို့ပြောကြားခဲ့ပါသေးတယ်ဒီသတင်းကိုစံထွေညူဘီရိုကမိမိခိုင်ကပေးပို့တာဖြစ်ပြီးကျွန်မအီလွင်ကတင်ဆက်တာပါ